Top 5 Secret Tips of Messenger အားလုံးပဲမင်္ဂလာပါ idea knowledge share မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီကနေ့မှာတော့မိတ်ဆွေတို့ကိုကျွန်တော် Messenger မှာလူသိနေတဲ့လျှို့ဝှက်ချက်5ချက်ကိုပြပြသွားမှာဖြစ်ပါတယ် Okay ဘာတွေလဲဆိုတာကိုသိချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးအောင်ထိကြည့်ပြီးသွားဖို့တောင်းဆိုချင်ပါတယ် Okay ပထမတစ်ချက်ကတော့ကျွန်တော်တို့ဖုန်းထဲမှာအမှတ်ခက်သမျှ contact list တွေဖုန်းနံပါတ်တွေအကုန်လုံးကိုကျွန်တော်တို့ဖြတ်ခဲ့မိတယ်ဆိုရင်တော့မှကျွန်တော်တို့ဒီ Messenger ကနေပြီးမှတစ်ဆင့်ပြန်ယူပေးလို့ရတယ် Okay ဘယ်လိုပြန်ယူလို့ရမလဲဆိုရင်ကျွန်တော်ပထမဆုံးကျွန်တော်တို့ဒီထိတ်က icon ပေါ့နော်ကိုယ့်ရဲ့မှာ Messenger logo ပေါ့နော် profile logo ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဒီအောက်ဆုံးကိုဆွဲချလိုက်ပေါ့နော်ဆွဲချပြီးကျွန်တော်ဒီမှာphone contact ဆိုတာရှိရပေါ့နော်ဒီမှာ phone contact ဆိုတာနှိပ်လိုက်နှိပ်ပြီးရင်ကျွန်တော်ဒီမှာ manage contact ဆိုတာလေးနှိပ်လိုက်ပါ Okay ခဏတော့စောင့်ပြီးပါဦးနော် Okay ဒီမှာဆိုရင်တော့ကျွန်တော်တို့ဖုန်းထဲမှာမှတ်ခဲ့သမျှပေါ့နော်ဒီဖုန်းနံပါတ်တွေကျွန်တော်တို့ဒီဖြတ်ခဲ့မိတယ်ဆိုရင်တော့မှဒါတွေအကုန်လုံးကိုကျွန်တော်ဒီမှာပြန်ကြည့်လို့ရပါတယ် Okay ဒီမှာဆိုကျွန်တော်တစ်ခုလောက်ကိုနှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်တဲ့အခါမှာဒီမှာဖုန်းနံပါတ်နော်အပြည့်စုံကိုပေါ်ပါရနော် Okay ဒါကတစ်မျိုးပါဒီပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ idea knowledge share မှာ online သင်တန်းတွေရှိပါတယ်သင်တန်းတွေရဲ့ link တွေကိုတော့ဒီ video ရဲ့ description နဲ့ comment မှာရေးပေးထားပါတယ်မနေ့အချက်ကတော့ကျွန်တော်တို့တယောက်နဲ့တယောက်စကားပြောတဲ့အခါမှာပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့စကားပြောတဲ့ဟာတွေကတခြားသူတွေကိုဒါပေါက်ကြားလို့မဖြစ်တဲ့အရာတွေတခြားသူတွေကိုတိလို့အတိပေးလို့မဖြစ်တဲ့အရာတွေပေါ့နော်အဲဆိုတော့ကျွန်တော်တို့ကိုပြောတဲ့စကားတွေအကုန်လုံးကိုပြန်ပြီးဖြတ်ရမယ်ပေါ့နော်အဲ့လိုမျိုးအခါမျိုးမှာကျွန်တော်တို့ကဒီ auto ဖြတ်ပြီးလို့ရတဲ့ဟာလေးရှိတယ်အဲ့ဒါကဘယ်နေရာသွားလို့ရမလဲဆိုရင်ကျွန်တော်ဒီထိတ်ကလေးမှာတကယ်ချင်းတယောက်နဲ့ပေါ့နော်စကားပြောတဲ့ဒီထိတ်ကလေးမှာပေါ့နော် iPhone လေးရှိတယ်ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့အောက်ကလေးဆွဲချလိုက်ပေါ့နော်ဆွဲချပြီးတော့ဒီမှာ start end to end encrypted chat ဆိုတာရှိရပေါ့နော် encrypted chat ကကြတော့သူကဒီဥစ္စာလေးကိုကျွန်တော်တို့ on ပေးလိုက်မယ်ဆိုရင်ဒီကောင်ကဆိုကျွန်တော်ကဒီကနေစာပို့လိုက်တယ်ပေါ့နော် तू ကမြင်ပြီးချင်းပါပဲဒီစာကနေပြီးမှ तू မြင်ပြီးတဲ့နောက်5စက္ကန့်ဆိုရင်5စက္ကန့်လောက် countdown ရေးပြီးတော့5စက္ကန့်ပြီးသွားတဲ့အခါမှာ automatic ပြတ်သွားမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီ countdown တွေဘယ်မှာသွား change လို့ရတယ်ဆိုဒီမှာ change ဆိုတာလေးဒီမှာလဲပေါ်တယ်မပေါ့ဆိုရင်ကျွန်တော်ဒီထိတ်ကလေးကဒီမှာခုနကနေရာလေးပေါ့နော် iPhone ဆန်လေးပြန်သွားလိုက်မယ်သွားပြီးတော့ကျွန်တော်ဒီနားလေးမှာရှိတယ်ကျွန်တော်ဒီမှာ disappearing message ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာစက္ကန့်တွေကိုကျွန်တော်တို့တစ်ခုချင်းစီကိုကြိုက်တဲ့လောက်ပေါ့နော်ထားလို့ရပြီတခြားသူတွေကိုပေါက်ကြားလို့မဖြစ်တဲ့အရာတွေဆိုရင်ကျွန်တော်ဒီ encrypted chat နဲ့ကျွန်တော်ပြောတင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်နံပါတ်3ချက်ကတော့ကျွန်တော်တို့ Messenger မှာပေါ့နော်ကိုမကြိုက်တဲ့တရားကိုကျွန်တော်တို့ကဒီစကားမပြောချင်တော့ဘူးဆိုရင်ကိုယ်လည်းမပို့စေချင်တော့ဘူးကိုယ်လည်းစကားမပြောချင်တော့ဘူးဆိုရင်ကျွန်တော်တို့က block တာပဲလုပ်တယ်ပေါ့နော် block လိုက်မယ်ဆိုရင်သူ့ဘက်ကလည်းစကားပြောလို့တော့မရတော့ဘူးနော် Okay ဒါပေမဲ့ကိုတငယ်ချင်းဖြစ်နေလို့ကျွန်တော်တို့ကမ block ချင်ဘူးဒါပေမဲ့ तू ပို့တာတွေကိုလည်းကိုယ်စီမရောက်ချင်တော့ဘူးဆိုရင်ကျွန်တော်တို့ကနောက်တနည်းလုပ်လို့ရသေးတယ် Okay ကိုမပို့ချင်တော့တဲ့တငယ်ချင်းတယောက်စီကိုကျွန်တော်သွားလိုက်မယ်ပေါ့နော်သွားပြီးကျွန်တော်တို့ကပုံမှန်အဖြစ် block မယ်ဆိုရင်ဒီ take ကိုသွားပြီး block ရတယ်ပေါ့နော် Okay ဒီအောက်ကလေးဆွဲချလိုက်ဆွဲချရတဲ့အခါမှာကျွန်တော်ဒီမှာ block ဆိုတာလေးကိုရှိတယ်ဒါလေးကိုနှိပ်ပြီး block လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီက block မလုပ်ဘူး block မလုပ်ပဲလေဒီကကျတော့ဒီအပေါ်မှာ restrict ဆိုတာလေးပဲနှိပ်မယ်ကျွန်တော် restrict ဆိုတာလေးနှိပ်လိုက်မယ် Okay ဒီလိုမျိုး restrict လုပ်လိုက်တဲ့အခါမှာကျွန်တော်တို့သူပို့လိုက်တဲ့ဟာတွေကိုလည်းကျွန်တော်တို့စီမှာမပေါ်တော့ဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ online မှာ active ဖြစ်နေတယ်ဆိုတော့မှသူ့စီမှာကျွန်တော်တို့ online မှာမီစိန်လေးပြနေမှာလည်းမဟုတ်တော့ဘူးဒါသူတို့ကဘာမှကျွန်တော်တို့ဘက်ကမြင်တော့မှာမဟုတ်တော့ဘူးနော်Okay တကယ်လို့ကျွန်တော်တို့က restrict လုပ်ထားတာကို unrestrict လုပ်ရှင်နေဆိုရင်ကျွန်တော်ဒီမှာ unrestrict ဆိုတာလေးကဒီအောက်မှာပေါ်နေမှာဖြစ်ပါတယ် Okay နော်ဒါလေးကိုတစ်ချက်နှိပ်လိုက်တာနဲ့ unrestrict ဖြစ်သွားမှာဖြစ်တယ်ပေါ့နော် Okay နောက်တစ်ခုကတော့ watch together ပါ watch together ကတော့ကျွန်တော်တို့ဒီဖုန်းခေါ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ video call ခေါ်တာပဲဖြစ်ဖြစ်ပေါ့နော်တအုပ်နဲ့တအုပ်ကျွန်တော်တို့ကဒီ video တစ်ခုတည်းကိုပဲကျွန်တော်တို့ဒါအတူတူကြည့်လို့ရတယ်ပေါ့နော်ဒါကိုသိတဲ့သူတွေလည်းရှိကြပဲထင်ပါတယ် Okay ဒီမသိတဲ့သူတွေဆိုရင်တော့ကြည့်သွားပါနော် Okay ကျွန်တော်ဒီတငယ်ချင်းတယောက်ကိုကျွန်တော်ဖုန်းခေါ်တယ်ဖုန်းခေါ်ပြီးတော့ကျွန်တော်ကဒီမှာဒီအောက်ကဒါလေးကိုကျွန်တော် scroll down လေးနဲ့အပေါ်ကိုကျွန်တော် scroll ဆွဲလိုက်မယ်နော်ဆွဲပြီးကျွန်တော်ဒီမှာ watch together ဆိုတာရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်မယ် Okay ဒီမှာကျွန်တော်တို့ရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာကိုတွေ့ကျင်တဲ့ကိုကြည့်ကျင်တဲ့ဒါဗီဒီယိုတွေကိုကျွန်တော်တို့ကဒီမှာ share လုပ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ကိုကြည့်ခဲ့တဲ့ဗီဒီယိုတွေကိုဒီအောက်မှာအများကြီးတွေ့ရမှာဖြစ်ပါတယ်နော် Okay အဲ့ဒီမှာကိုကြိုက်တဲ့ဗီဒီယိုတစ်ပုဒ်ကိုplay လိုက်ပါဒါဆိုရင်ဟိုဘက်ကဖုန်းကိုင်ရတဲ့အခါမှာသူ့ဘက်မှာလည်းဗီဒီယို play နေတာဖြစ်ပါတယ်အဲ့ဆိုကျွန်တော်တို့ကဗီဒီယိုတစ်ပုဒ်ထက်ကို2ဦးတူတူကြည့်လို့ရပြီပဲဖြစ်တယ်ပေါ့နော် Okay ဒီ watch together mode ကကြတော့ကျွန်တော်တို့ချစ်သူကြီးစားတယ်တအုပ်နဲ့တအုပ်ပေါ့နော်ကျွန်တော်တို့ online ကနေတောင်မှကျွန်တော်ဗီဒီယိုအတူတူကြည့်လို့ရတယ်ပေါ့နော်နောက်ဆုံးနံပါတ်5ကတော့ Messenger video call prank ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကိုယ်တကယ်ချင်းကိုပေါ့နော်ကျွန်တော်ပြန်ပြီးတော့စနောက်ကြမှာဖြစ်ပါတယ် Okay ဒီကမှာတော့ကျွန်တော် video call prank ဖြစ်တဲ့အတိုင်းပဲကျွန်တော်တို့ကဒါ video call ခေါ်လိုက်မယ်နော်ကျွန်တော်အရင်ဆုံး video call ခေါ်ကြည့်လိုက်မယ် video call ခေါ်ပြီးချင်းမှာလောက်ရမယ့်အရာကကျွန်တော်တို့ပုံမျက်နှာကိုပေါ်လို့မရဘူးပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ back camera ကိုလက်ကလေးနဲ့ဖိပြီးအုပ်ထားလိုက်ပေါ့နော်အုပ်ပြီးတော့ကျွန်တော်တို့ကဒီမှာ background ပေါ့နော်ဒီမှာကျွန်တော်တို့က background ပြောင်းမှာဖြစ်တဲ့အတွက်ဒီဘက်ကဒီမှာ FF ဒါလေးကိုနှိပ်ရမှာဖြစ်တယ်ပေါ့နော်ဒီမှာ FF လေးကိုနှိပ်လိုက်နှိပ်ပြီးရင်ကျွန်တော်တို့ကဒီဘက်ကလေးကဒီမှာနော် background ကိုရွေးပေးရမှာဖြစ်ပါတယ်နော် background ရွေးပြီးရင်ကျွန်တော်တို့ကဒီမှာ
ဒီမှာရှိတယ်ကျွန်တော်ဒီမှာပေါ့နော်ဒီဓာတ်ပုံလေးတက်ထည့်ရမှာပေါ့နော်ဓာတ်ပုံလေးနှိပ်လိုက်နှိပ်ပြီးကိုယ့်ရဲ့မှာဆက်ထဲမှာရှိတယ်ကျွန်တော်ဒီမှာဒါကြောက်စရာပေါ့နော်ကျွန်တော်တို့ဒီဟာသားဖြစ်စေမဲ့ပေါ့နော်ဒီသူ့ဘက်ကနေဆိုလန့်ရစေမဲ့ဒါကလားပေါ့နော်ကလားကျွန်တော်ကလားဗီဒီယိုဖိုင်ကိုကျွန်တော်ဒီထည့်လိုက်မယ်အဲ့ဆိုရင်ဒါသူ့ background ကကလားဗီဒီယိုဖိုင်ဖြစ်သွားတယ်အဲ့ဆိုတော့ဒါဟိုဘက်ကကောက်ကင်လိုက်တဲ့အခါမှာသူ့ဘက်ကမြင်ရမှာတော့တစ်ဖက်လူကကလားကြီးလို့ထင်သွားမှာပေါ့နော်အဲ့ခါကျတော့သူလန့်သွားမယ်ပေါ့နော်ဒါကတော့ကျွန်တော် Messenger video call prank ဖြစ်ပါတယ် Okay ဒါကတော့ကျွန်တော် Messenger မှာလူသိနေတဲ့ secret tip 5ခုဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့သဘောကျမယ်ထင်ပါတယ်သဘောကျတဲ့ဆိုရင်တော့ like share comment လုပ်ပြီးတော့ပါနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးပဲ bye bye ဒီပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ IT and knowledge share မှာ online သင်တန်းတွေရှိပါတယ်သင်တန်းတွေရဲ့ link တွေကိုတော့ဒီဗီဒီယိုရဲ့ description နဲ့ comment မှာရေးပေးထားပါတယ်